ပန်ရတော့ပေါ့နော်ဒီ MIG ပေါ့နော် Mi Face of Beauty Queen 2018မှာရတယ်ဒီ18မှာဒီမြန်မာနိုင်ငံကွန်ဆန်းပြုအနေနဲ့တွားရောက်ရှင်ပြိုင်ရပေါ့နော်ပြောင်းလဲမှုတွေကတော့အများကြီးပါပဲဟိုပိုဘလိုပြောင်းလဲအခုထိုင်းနိုင်ငံမှာထိုင်းနိုင်ငံမှာကိုတွားပြိုင်တဲ့ချိန်ကြတော့ပေါ့နော်ကိုဘာစုမှမရခဲ့ပါဘူးဘာလို့လဲဆိုတော့အတိုင်းမစုမရပေမဲ့အတွေ့အကြုံတွေအများကြီးရပါတယ်ဘာကိုလိုအပ်ချက်တွေအများကြီးရှိသေးရဲ့ဆိုတာသိပါလေကိုမြန်မာနိုင်ငံကတခြားနိုင်ငံတွေနဲ့ရှင်းလိုက်လို့ရှိရင်လိုအပ်ချက်တွေအများကြီးရှိသေးရဲ့အဲ့ဒါသိလာတယ်တိလာလေပြီးလို့စစ်တခြားအခုနောက်သွားပြင်တယ်မစ်လေးလိုအပ်ချက်တွေကိုကပြောပြတယ်အဲ့လိုတို့ဘာလီလိုအပ်လဲဘာလီလိုအပ်လဲပြီးတော့တခြားနိုင်ငံနဲ့ရှင်းလိုက်တဲ့အချိန်ကျတော့တို့ကအဲ့ transgender တွေတခြားနိုင်ငံမှာထိုင်းလိုဘီယန်နမ်လိုစပိန်လိုအဲ့စပိန်လိုဘရာဇီးလိုအဲ့တို့ကျတော့လေအဲ့ transgender တွေတို့အရင် support လုပ်တာ support တဲ့အရင်ကောင်းတာတို့နိုင်ငံမှာကို့နိုင်ငံမှာကျတော့အဲ့လာမကောင်းအဲ့လာမကောင်းအခုအဲ့လိုပွဲလုပ်ပေးတာမဲ့အရင်ကျေးဇူးတင်နေပြီအဲ့ဒေါက်တာဖေးဘာလို့လဲဆိုတော့transgender လေးလုတ်ပြီးတဲ့ပွဲမရှိပြီးလို့ရှိသူ့ပွဲက sponsor ကမယူသူကိုယ်တိုင်အိတ်ဆိုင်ပြီးလုတ်ပေးတာတပွဲတပွဲလုတ်မှုဆိုတာမြန်မာနိုင်ငံမှာတရားရာနီးနဲ့ကုန်တယ်အမကြီးသိရမလားအဲ့ဒါကိုသူဘသူစီယာမှာ sponsor လည်းမယူဘဲနဲ့အဲ့တယောက်တည်းပေါ့နော်ဒိုင်ခံပြီးအဲ့တော့သူ transgender လေးတွေအောင်မြင်ခြင်းလို့လုတ်ပေးတယ်ဘာမှအမြင်လဲခြင်းမရှိဘူးပေါ့နော်ပွဲထုတ်ပေးရနိုင်ငံကိုစားပြုတရားဖြစ်လာအောင်ပွဲထုတ်ပေးရသူကအဲ့ဝင်ချင်းဆိုရင်လည်းငါးသားမယ်ဒီငါးသားကလည်းသူတို့တဲ့ဘာမှမဟုတ်ဒီအဲ့ပြိုင်ပွဲဝင်တွေအဲ့ product လေးထုတ်ပေးရပြီးလို့ရှိရင်အဲ့ channel လေးမှာတုံးပြုံမလိုအပ်ချက်ပစ္စည်းတွေကိုစီစဉ်ပေးရပါတော့ပြီးလို့ရှိရင်ဆွေးစုတွေပါရဆိုတော့ sponsor ပြိုင်ပွဲဝင်လို့ရှိရင် immunity ကောင်းရဲ့အဲ့လို MC ရပါတော့ကိုယ့်ရဲ့စိတ်ချိုင်ဒီခါလေးပဲစီစဉ်ရအောင်ဂျာနာလေးအကောင်လုံးအဲ့ဆွေးစု photo shoot တွေဘာညာတွေ whatsapp တွေပါအကုန်သူ sponsor တောင်းပေးရပါတော့အဲ့ရပါပဲဟိုကုန်ချစိတ်တော့နည်းရပါတော့ဒါပေမဲ့ကိုယ်တေချာလုပ်ရတော့ကိုယ်တေချာ detail လုပ်မယ်ဆိုရတော့ဥပကိုများမယ်ပေါ့နော်ကိုသေးသေးချစူးစမ်းပြီးလှုပ်ရှင်တယ်ပြီးလို့ရှိဟိုဟာအဲ့ဒီပြိုင်ပွဲဝင်ပြီးမှပြောင်းလဲသွားတာအများကြီးအဓိကကကိုယုံကြည်မှုအရင်ရှိလာတယ်ပြီးလို့ရှိထိုင်းသွားပြိုင်တဲ့ချိန်ကျတော့ထိုင်းမှာဆိုရအဲ့လိုပဲသူတို့ကခွဲခြားဆက်ဆံမှုမရှိရချိန်ကျတော့မရှိရချိန်ကျတော့ကိုဘလို့နေနေသူတို့အဆင်ပြေရဒီမြန်မာနိုင်ငံမှာကျတော့အဲ့လိုမဟုတ်ဘူးနည်းနည်းရှိနေပေါ့နော်အမလို့လည်းတည့်ရတိုင်းပဲအဲ့ဒီခွဲခြားဆက်ဆံမှုနည်းနည်းရှိနေကြမှာကဲကဲလေးဖြစ်တယ်ကိုပြောမှလားတခုလုံးလိုက်ဆိုအပြောင်းခံရမှလားဒီဟာလေးကြောက်နေတထိုင်းနိုင်ငံမှာအဲ့လိုမဟုတ် transgender လေးဆိုပို့ပြီးတော့ချစ်တယ်သူတို့ကပို့ပြီးတော့ gay side တယ်ပို့ပြီးတော့အဲ့လိုလှုပ်ပေးရပါတော့သူများနိုင်ငံနဲ့ရှင်းလိုက်တဲ့အခြေကြတော့အဲ့လိုလေးတွေးရပါတော့နော်ငငယ်တော့ကတော့ဖြတ်တန်ခဲရတော့အများကြီးအခက်ခဲတွေအများကြီးရပါအဲ့လိုဟိုဟာပေါ့နော်အဲ့လို gay တယောက်ပေါ့နော်အစား gay တယောက်နေနဲ့အဲ့လိုမိမလိုဝတ်ဆင်နေထိုင်မှုဆိုတာအဲ့ရတော့အတိမတ်မပြူပေါ့နော်အဲ့ရအမေဖေတွေကမရဘူးအဖေဆိုရင်ပုံဆိုးရလုံးဝခခတတိပဲအဲ့လိုဖြစ်နေလို့ရှိရင်အိမ်မှာမနေနဲ့ဟိုအဲ့ဒါအိမ်ပေါ်ကဆင်းလိုက်တယ်ပိုင်းလုံးကိုပါကိုစဉ်းစားရပေါ့နော်အဲ့ငါကဘာဖြစ်ရှင်လဲဘာလုပ်ရှင်လဲဂိတ်ရဖြစ်တယ်ငါလည်းအဆင်ပြေရအဲ့လိုငါရှာမယ်ငါလုပ်မယ်ပေါ့နော်ကိုပေါ်ကကိုဖြတ်တမ်းမယ်အဲ့လိုဆုံးဖြတ်ချက်ချလိုက်တယ်တို့အိမ်မှာမနေနဲ့ဆိုတော့ तू ကလက်မခံချင်တော့ဘူးကိုကရှစ်တယ်ပေါ့နော်တို့အမိဘတယောက်အနေနဲ့ပြန်ထိလိုက်တဲ့ချက်ကြတော့လေအဲ့လိုသူကတားရောက်ကြလေးမွေးပြီးတော့အဲ့လိုမိန်ကလေးစိတ်ဖြစ်နေရသူတို့အနေနဲ့လည်းရှစ်ရှစ်ရှစ်မှာပေါ့နော်ဒါပေမဲ့ကိုကလည်းဖြစ်စင်တာမဟုတ်ဘူးလေသူ့အလိုလိုဖြစ်လာတဲ့ချိန်ကြတော့ဘောကအစီကိုအရှိတိုင်းဖြတ်တိုင်းပဲပေါ့ဟန်ဆောင်မနေတော့ဘူးအဲ့လိုလုံမယ်ဆိုအိမ်ကအတက်ခံလှုပ်လိုက်တယ်အိမ်ဘောကဆင်းလိုက်တယ်အိမ်ဘောကဆင်းပြီးတော့အဲ့လိုအဲ့မိတ်ကဆိုင်ပါပေါ့နော်အဲ့ဘိတ်ကပိုင်းအဘိတ်ကဆိုတော့အဲ့ဒီဘိတ်ကဆမင်းညက်ဆိုင်မှာအဲလှုပ်တယ်လှုပ်ပြီးတာနဲ့အဲ့လိုရန်ကုန်ရောက်လာမှာနော်ရန်ကုန်ရောက်လာကိုပါကိုအဲ့လိုမိတ်ကပ်ပညာကိုတေချာလေးစူးစားတယ်ပြီးအခုဆိုရင်ကိုပါကိုအဲ့လိုမစ္စတာဖြစ်လာမယ်လို့တော့မထင်ထားဘူးအဲ့လိုနိုင်ငံကိုစားပြုတယောက်ဖြစ်လာမယ်လို့လည်းမထင်ထားဘူးပေါ့နော်ကိုနေကနေတက်လာပြီးအဲ့လိုဖြစ်လာရအဲ့လိုတဖြစ်စူးစားရင်းနဲ့ပေါ့နော်ကိုတဖြစ်ဖြစ်နေအဲ့လိုစူးစားရင်းနဲ့ကိုနာမည်လေးရလာလို့ရှိတော့ကိုမိဘရောကိုပန့်ဝေါ်ကျေရောကိုအတိမတ်ပြူလာရပေါ့နော်ကိုအဓိကပြောချင်တာပေါ့နော်ကိုကောင်းအောင်နေပြောချင်တယ်တကယ်လို့ကိုအဆင်ပြေသွားမယ်ကိုအချင်းချင်းတခုရလာပြီဆိုရင်ကိုရဲ့မိသားစုကိုအကျိုးပြုလို့ပြောချင်ပါတယ်ပြီးလို့ရှိရင်ကိုရဲ့ပတ်ဝန်းကျင်ကိုအကျိုးပြုပါနောက်ဆုံးနေရကိုရဲ့နိုင်ငံကိုကိုတန်းနိုင်တဲ့လောက်အကျိုးပြုလို့ပြောချင်ပါတယ်မိသားတွေကဘလို့အချိန်မှပြန်ပြီးလက်ခံရဲဆိုတော့အဲ့သူတို့အဆအဆလင်းမခါခုရန်ကုန်ရောက်လာတယ်ကိုရန်ကုန်ရောက်လာကိုမိတ်ကပ်လေးလိမ့်တဲ့ချိန်မှာနည်းနည်း celebrity လိမ့်တဲ့ချိန်ကြတော့အဲ့လိုခင်ဟောလိုလိမ့်ဖြစ်တယ်ပြီးလို့ရှိရင်အဲ့ဒီတခြား model တွေပေါ့နော်လိမ့်ဖြစ်တဲ့အခါကျတော့သူတို့နည်းနည်းအတိမတ်ပြူလာတယ်အော် तू ကပုံမှန်မဟုတ်ပါဘူးပဲပေါ့နော်သူကသူစူးစမ်းချက်ဆိုင်ရှိရပြီးလို့ရှိရင်ကိုကအဲ့ကိုပြန်ထောက်ပတ်တဲ့ချိန်ကြတော့သူတို့ကကိုကိုလက်ခံသွားတယ်အဆအဆမလက်ခံဘူးပေါ့နော်ကိုအဲ့ကိုပြန်ထောက်ပတ်နိုင်တဲ့အချိန်ကြတယ်ပြီးလို့ရှိရင်
ကိုကလည်းကန်းကောင်းနေတယ်အဆင်ပြေတယ်နေရာလေးတနေရာလေးရလာတို့ရလည်းအတိမတ်ပြုတ်လာပြီပေါ့နော်ပြီးတော့ကျုပ်ခဲ့ပေါ့နော်ငင်းအသားကတော့ငငယ်လေးကတည်းကစိတ်ချောင်းတိတ်ကြတယ်အဲ့လိုရှိရဲကိုအချောင်းမတ်တီးကိုတို့လိုက်စားတယ်အစိတ်ချောင်းတိတ်ကြတယ်ဒါပေမဲ့ကိုကခက်တတီနဲ့နေရပေါ့နော်အဲ့တော့ကိုကပွက်လို့လည်းမရသေးဘူးခက်တတီနဲ့နေတယ်သူလူများရဲ့နေရာလည်းမသွားဘူးဘာလဲစခံရမှာကြောက်လို့လေအဲ့လိုမသွားကြီးလာတဲ့အချိန်ကျတော့ကိုအဲ့လိုပွက်လိုက်တယ်ပေါ့နော်ကိုအမိမတယောက်လိုပြင်ဆင်ပြီးနေထိုင်ရဲ့အချိန်ကျတော့ဟိုဘာဖြစ်တယ်ဘသူဘာပြပြဂူးမဆိုင်တော့သူတို့ပြောလို့ရှိရင်တုံးရင်ပဲပေါ့နော်ပြီးလို့ရှိရင်ပြောင်းသွားမယ်ကိုဂူးဆိုင်ပြီးစိတ်ထဲမှာ live free နေလို့ရှိလဲဘာမှထူလာမှာမဟုတ်ဘူးကိုတိတ်ပဲကိုပြန်စဉ်းစားလိုက်တယ်ငါအလုပ်ဘယ်လိုလုပ်မယ်ငါရှိဘယ်လိုရှိမယ်အဲ့ဒါပဲစဉ်းစားသူတို့ဘာပြပြဂူးမဆိုင်တော့ဘာလို့အဲ့ခါကြလို့ရှိကိုစိတ်ထဲကကိုမကောင်းပြောရတဲ့သူတွေရောစတဲ့သူတွေနောက်တဲ့သူအကုန်ထုတ်လိုက်တဲ့ချိန်ကြတော့စိတ်ထဲမှာရှင်းပြီးတော့ဖြန့်တန်လို့ရပါဂူးဆိုင်စာမလို့တော့အဲ့ခါကြဘာလဲလို့ကိုအဆင်ပြေသွားရပေါ့နော်အဲ့လိုမျိုးတော့အများကြီးရှိတယ်မြန်မာနိုင်ငံမှာဘာလို့လဲဆိုတော့ကိုရီတာအဲ့လိုအရေးဆော့လိုက်တာပေါ့ပြောလိုက်လို့ဆိုရင်ကိုရီတာအရေးဆော့ပြီးအဲ့လိုမိမတက်လို့နေထိုင်အချို့တွေကအဲ့လိုမိမတက်လို့နေထိုင်လို့မရပါနဲ့အဲ့လိုဂိမ်းနေရတူရှိမှာနော်သူတို့ကနေထိုင်ရတော့ယောက်ျားတက်လို့ပဲနေတယ်ပြီးလို့ဆိုရင်သူတို့စိတ်ထဲမှာမိန်းကလေးတက်လို့ဖြစ်နေအဲ့လိုလူတွေရှိရဲ့ဒါမှလုပ်ငန်းခွင်တွေမှာအများကြီးပဲပေါ့နော်အဲ့လိုရှိနေတဲ့အခါကျတော့အခုဖြစ်တဲ့ပြဿနာနဲ့ပတ်သက်ပြီးတော့ပြောချင်တာကတော့ဒီကိစ္စကမနော်သူတို့အစိတ်ကြကြစရာမလိုဘူးကိုယ့်ရဲ့ဘဝကိုဆုံးပေးစရာမလိုဘူးဘာဖြစ်လို့လဲဆိုတော့ပြီးလို့ရှိရင်ကိုက LGBT တရားဖြစ်တယ်ယောက်ျားဖြစ်စေမိန်းမဖြစ်စေ LGBT တွေကပြီးလို့ရှိရင်ကိုဥရက်တီရဲ့သူတွေကများတယ်ပြီးတော့ကိုမိသားစုအတိုင်းဝိုင်းနဲ့အဲ့လိုခွဲပြီးနေရတဲ့သူတွေကများတယ် top wine တွေရောအခု lesbian တွေရောပေါ့နော်ကိုပါကိုဥဆောင်ရတဲ့သူတွေကများတဲ့အတွက်အဲ့ဒါကိုစိတ်ညစ်စရာမဟုတ်ဘူးလို့ဘာယံပြောချင်တယ်အချို့တွေကအဲ့လိုဒီကိစ္စလေးနဲ့စိတ်ညစ်ပြီးတော့အဲ့လိုကိုဘဝကိုအဆုံးပြည့်ရတဲ့အဲ့လိုတော့မဖြစ်စေချင်ဘူးပေါ့နော်ဒါကလည်းတောင်နဲ့တောင်စိတ်ကတော့မတူဘူးပေါ့နော်ပိုင်းလို့ကြတော့ဘလို့ပဲဖြစ်ဖြစ်ဘဝအဆုံးမပြေဘူးဘလို့အချိန်နေပဲရက်ရောင်ကိုလမ်းကိုဆောင်မှဒါမှ channel effect တွေကရှိလေတကောင်းတဲ့မှာမထည့်ဘူးပေါ့နော်သူတို့အဓိကပြောချင်တာဘဝကိုအဆုံးမပေးစေချင်ဘူးပေါ့နော်လူသားထဲကလူပဲကိုကိုအဓိကကိုကိုကိုအလုပ်စူးစမ်းမယ်ကိုနေရာလေးတနေရာလေးရောက်မယ်ကိုအောင်မြင်လာလို့ရှိကိုပြောတဲ့သူတွေကအလုပ်ကိုအောင်ရောက်လာလိုက်မယ်အဲ့ဒါလေး view စိုက်စရာမလိုဘူးအားနည်းစရာမလိုဘူးအဓိကပြောချင်တာကိုပါကိုအလုပ်စူးစမ်းမယ်ကိုကိုကိုလာအောင်နေမယ်အဲ့လိုပြောချင်ပါတယ်